အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာ online training ရပြီးကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကျတော့ကျွန်တော်တို့ဒီသုံးနေတဲ့ Telegram ထဲမှာကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုအခြားသူတွေကျွန်တော်တို့မမြင်အောင်ကျွန်တော်တို့ပြုလုပ်တဲ့နည်းဖြစ်ပါတယ်အဲဒီပြီးရင်ကျွန်တော်တို့ကဒီ Telegram သုံးတဲ့သူတွေတိုင်းမပြည့်မနေလို့ဆောင်တဲ့အချက်လေးတွေကိုလည်းကျွန်တော်ဒီဗီဒီယိုမှာကျွန်တော်ထည့်သွင်းပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီမှာဖုန်းနဲ့လုပ်ပြပေးမယ်ပေါ့ဗျာနော်အဲ့တော့ဖုန်းနဲ့လုပ်မယ်ဆိုတဲ့အခါကျကျွန်တော် Telegram ထဲကိုဝင်လိုက်ပါမယ် Telegram software လေးကိုဝင်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ menu bar လေးကိုတစ်ချက်နှိပ်လိုက်ပါနော်ဒါလုံးဆောင်ချက်ကတော့ကျွန်တော်လွယ်ပါတယ်ဒါလေးကလောက်ကတာဒါပေမဲ့ကျွန်တော်မေးထားတဲ့သူတွေရှိတဲ့အတွက်ကြောင့်မလို့ဒါလေးကိုကျွန်တော်ဒီဗီဒီယိုလေးကိုဒါလုပ်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာအခုလိုဝင်သွားပြီကိုယ်ကောင်နဲ့ဝင်ပြီးတဲ့အခါကျရင်ဒီနေရာမှာ setting ဆိုတဲ့နေရာကိုတစ်ချက်နှိပ်ပါ setting ကိုနေပြီးတဲ့အခါကျကျွန်တော်အပေါ်နားလေးကိုဆွဲလိုက်ပါတော့အပေါ်ကိုယူလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ privacy and security ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့မှာတစ်ချက်နှိပ်လိုက်ပါတော့နှိပ်လိုက်တဲ့အခါကျကျွန်တော် privacy setting တွေကိုဝင်လာလိုက်မယ်အဲ့ထဲမှာကျွန်တော်တို့ကအခုကိုယ့်ရဲ့ဒီဖုန်းနံပါတ်ကိုခြားသူတွေကိုမမြင်စေချင်ဘူးဆိုတော့ဒီနေရာမှာဖုန်းနံပါတ်ဆိုတဲ့နေရာကိုတစ်ချက်နှိပ်ပါအဲ့မှာနှိပ်လိုက်တဲ့အခါကျရင်ပုံမှန်အားဖြင့်တော့ကျွန်တော်တို့ကဒီနေရာမှာ everybody ဆိုတာဖြစ်နေတယ်ဆိုရင်တော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုဘယ်သူပဲဖြစ်ဖြစ်မြင်ရမယ်ပေါ့ဗျာနော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီနေရာမှာ my contact ဆိုတဲ့နေရာမှာသွားထားလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုကျွန်တော်တို့ရဲ့ဒီ contact list ထဲမှာရှိတဲ့သူတွေကမြင်ရပြီးတော့ contact list ထဲမှာမရှိတဲ့သူကတော့မမြင်ရဘူးပေါ့ဗျာနော်အဲ့လိုပဲဒီနေရာမှာကျွန်တော်တို့ကကိုဘယ်သူမှမမြင်စေချင်ဘူးဆိုတော့ကျွန်တော်ဒီနေရာမှာ nobody ဆိုတဲ့နေရာကိုမှန်ချင်ချက်မှတ်ပေးထားမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်ဘယ်သူမှမမြင်တော့ဘူးပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်ကိုနောက်တစ်ခုကကြတော့ကျွန်တော်တို့ဒီနေရာမှာ Telegram သုံးတဲ့အခါကျရင်ကျွန်တော်တို့ရဲ့ဒီ storage တွေပေါ့နော်ဟိုတခါတည်းဖုန်းထဲကိုတိုက်ရိုက်မရောက်ဘူးဆိုရင် Telegram မှာကျွန်တော်တို့ကပိတ်လို့မရဘူးเนาะတခါတချို့ကကြောက်တခါတည်းဒီကိုယ့်ရဲ့ဒီဟိုပါပေါ့နော်ကျွန်တော် gallery တွေဒါမှမဟုတ်ရင်ကျွန်တော်တို့ video ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ map player တို့ဘာလို့မှ direct လာပေါ်တာမျိုးတွေရှိတယ်ဒီမှာကျတော့ကျွန်တော်ဖုန်းထဲမှာကျတော့အဲ့လို direct ပေါ်တာမျိုးတော့မရှိဘူးသို့တော်လည်းပဲကျွန်တော်တို့ရဲ့ဒီ memory တွေကိုသူကနောက်ွယ်ရပြီးဝင်နေတာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်တို့ကအနည်းဆုံးဒီ Telegram ပုံမှန်သုံးဖြစ်တဲ့ဆိုရင်တစ်ပတ်ကိုတစ်ချိန်လောက်သို့မဟုတ်ရင်တစ်လတစ်ချိန်ပေါ့နော်ကိုသုံးတဲ့ပုံမှာပူတည်ပြီးတော့ storage ကိုရှင်းပေးရမှာဖြစ်ပါတယ်အဲ့လိုရှင်းမဲ့ဆိုကျွန်တော်တို့အခုလိုဒီ setting တွေကိုပဲပြောင်းသွားလိုက်ပါတော့ setting တွေဝင်လာပြီးတဲ့အခါကျကျွန်တော်ဒီနေရာမှာdata and store ဆိုတာရှိတယ်အဲ့ဒီမှာတစ်ချက်နှိပ်ပါအဲ့မှာနှိပ်လိုက်တဲ့အခါကျရင်ကျွန်တော်အပေါ်ဆုံးနားမှာရှိတဲ့ဒီ storage use ဆိုတဲ့နေရာပေါ့အဲ့ဒီမှာတစ်ချက်နှိပ်ပေးပါအဲ့မှနှိပ်လိုက်မယ်ဆိုရင်လက်တလောအခြေအနေမှာဆိုရင်ကျွန်တော်တို့ရဲ့ဒီဖုန်း memory က24လောက်ပဲရှိတော့တယ်ပေါ့နော်ဒီဘက်မှာဆိုကျွန်တော်တို့က4 GB လောက်ကTelegram ကကျွန်တော်ယူထားတာဖြစ်ပါတယ်ဒီထက်ကကျွန်တော်တို့ဗီဒီယိုတွေဓာတ်ပုံတွေကဖုန်းထဲမှာနေရာယူထားရတယ်ပေါ့နော်အားကြောင့်မလို့ကျွန်တော်ဒီနေရာမှာ Telegram ကျွန်တော်တို့အားကြောင့်မလို့ကျွန်တော်တို့မှာ Cleaner Telegram chat ဆိုတဲ့နေရာမှာတစ်ချက်နှိပ်ပါဒီမှာ4 GB ဆောင်နေရာယူထားတယ်ပေါ့နော်ဓာတ်ပုံဆိုရင်ကျွန်တော်တို့က800ကျော်လောက်ထိယူထားတယ် MB ပေါ့ပေါ့နော်ဒီမှာဆိုဗီဒီယိုဆို2 GB လောက်ထိ2 GB ကျော်3 GB နီးပါးထိရှိတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ clear chat ဆိုတဲ့နေရာကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ကျွန်တော်ပြီးသွားပြီပေါ့နော်အောက်ကလည်းကျွန်တော်တို့ဒီမှာ 21.8 ကတော့ဒါကတော့ကျွန်တော်တို့ရှင်းချင်လဲရှင်းမရှင်းလဲရနော်ဒီမှာကျွန်တော်တို့နှိပ်ချင်လဲနှိပ်လိုက်ပေါ့ဒါဆိုရင်တော့ကျွန်တော်တို့ဒါပြီးရင်ကျွန်တော် clear နှိပ်ပေးလိုက်မယ်ဗျာနော်โอเคအဲ့ဆိုရင်ဒါပြီးသွားပြီပေါ့ဗျာနော်ဒီအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832111ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်တယ်လို့ Viber မိတ်ဆွေလည်းဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ် Facebook Page Messenger ဆက်သွယ်လို့ရဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page မိတ်ဆွေဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ